โอเคอ่าวเมเปลี่ยนတွေ့ရလားဝန်သားပါတယ်ကျွန်တော်ဒီကြားထဲမှာနည်းနည်းပျောက်သွားတာရှိရေပေါ့เนาะနည်းနည်းပျောက်သွားတာရှိရဲ့ဆိုတော့ကနည်းနည်းပျောက်သွားတာရှိရဲ့ဆိုတော့ကတခြားတော့မဟုတ်ပါဘူးကျွန်တော်ဟိုတလောကအာ YouTube ပေါ့เนาะ YouTube ပေါ်တက်ပြီးတော့ကျွန်တော်ရဲ့သဘာမီစကီးဆိုပြီးတော့ကျွန်တော် search bar မှာရိုက်ကြည့်လိုက်တယ်ပေါ့ရိုက်ကြည့်လိုက်တဲ့အချိန်မှာ တပါမစ်ကိနဲ့ channel တစ်ခုထွက်လာပါတယ်ကျွန်တော်တော့မဟုတ်ပါကျွန်တော်ရဲ့ profile picture ရဲ့ကျွန်တော်ရဲ့တပါမစ်ကိနာမည်ရေကိုတုံးပြီးတော့ subscriber 1000နဲ့ channel တစ်ခုရှိတယ်ဗောနော်လုပ်ခဲ့တဲ့လေးလောက်ကသူရှင်းစလောက် video လေးတွေကိုတင်ပြီးတော့ channel တစ်ခုလောက်ထားဖြစ်ပါတယ်အဲ့တော့ကသနာကပါလဲဆိုတော့ကျွန်တော်ကလေ YouTube ပေါ်မှာ video တွေမတင်ထားခဲ့မိဘူးမတင်ထားခဲ့မိဘူးအဲ့တို့ကြောင့်မို့လို့ တို့များ channel က subscriber 1000နဲ့ကျွန်တော်အခု YouTube channel လောက်ထားရပါဘောနော်ကျွန်တော် YouTube channel က subscriber 100လားမသိဘူးအလောက်ဝရှိသေးတယ်အဲ့တော့စမြရူပါဦး channel အတူက subscriber 1000ကျောင်းနေပြီတော့ channel အစ်စ်က subscriber 100ဝေးရှိတယ်ဆိုအဆင်မပြေသေးဘူးအဲ့ဒါနဲ့ကျွန်တော်ကြောက်လန့်ပြီးတော့ရှိသမျှတပါမစ်ကီးရဲ့ဗီဒီယိုတွေ season 1ကို season 2ကို glow vlog ကိုချောင်းတာ vlog ကိုအဲ့ဒါတွေအကုန်လုံးကျွန်တော်ပြည့်တင်လိုက်ပါတယ် e sport တော့ပြန်ထိုးရတာဘောနော် ကျွန်တော် Facebook expose setting နဲ့ ah YouTube expose setting နဲ့ကပြရိတ်မတူ YouTube ရဲ့ပြရိတ်ကအန္တရာယ်များနေတယ်အန္တရာယ်များနေတော့ကျွန်တော်မလို့ကျွန်တော် Facebook expose setting နဲ့ထုတ်ထားတဲ့ဟာပြန်သွုံလို့ရှိရင်အဆင်တော့မပြေဘူးအဆင်မပြေမှလည်းသုံ့လိုက်ရပါတယ်ဒါမဲ့ကျွန်တော်ကအကုန်လုံးကို expose ပြန်ထုတ်နေရတာဖြစ်တော့တော့ကျွန်တော်မလို့ဒီရပိုင်းအဲ့ဒါတွေနဲ့အချိန်ကုန်နေတယ် ah YouTube channel ပဲကိုလည်းကျွန်တော်လည်းနည်းနည်းပြင်ပြီးလုံးနေတယ်ပေါ့ဗျာလုံးနေရတော့ကျွန်တော်မလို့ဒီရပိုင်းပြောင်းနေတာဖြစ်ပါတယ် နောက်တစ်ချက်ကြောက်နေတဲ့အကြောင်းရင်းတစ်ချက်ကကြာကျွန်တော်ဓာတ်ပုံဝါသနာရှင်တိောက်ပေါ့နော်။အာဓာတ်ပုံဝါသနာရှင်တိောက်ကောင်းရတဲ့သူနဲ့ကျွန်တော် project လေးတစ်ခုလုပ်နေပါတယ်။အာအဲ့ဒါကကျွန်တော်တို့ဒီလာကုံလောက်ကြာလို့ရှိရင်ကျွန်တော်တို့ announce လုပ်ဖွယ်ရှိပါတယ်။အာဒါလေးတစ်ချက်လေးဆောင်းရောပြပေါ့။음ဒီ channel ကနေဒီ page ကနေပြောင်းညာမလားမဟုတ်ဘူး။ဟိုး CCTV ကျွန်တော်ရေဟိုဘက်ကင်မရာအကြောင်းတီကောင်းစရာ page ကနေပြီးတော့ announce လုပ်မယ်ပေါ့နော်။အဲ့ဒါလေးတခုရှိပါတယ်။နောက်တစ်ချက်ကျွန်တော်ကြောက်နေတဲ့အကြောင်းရင်းကကြာကျွန်တော်အရန်အပြင်တင်နေတာပါ။ ပြန်ပြန်လုံနေတော့အချိန်နေနေရှိနေလို့ရှိရင်လည်းအာ content မရိုက်ဖြစ်ဘူးဗီဒီယိုမတက်လာဘူးအာအဲ့ဒါကြောင့်ကျွန်တော်ပြောင်းနေတာဖြစ်ပါတယ်ဒီကတော့ပြင်းတာပါဗျာပြင်းနေလို့ပြောင်းတော့ချက်ပြောတာပါတယ်ဟိုဟာလုံနေဒီကလုံနေပြင်းရင်ပြင်းနေအောင်โอเคအဲ့ဒါပါအဲ့ဒါကြောင့်လို့ကျွန်တော်ဒီအပိုင်းတိုင်းမှာနေနေပြောင်းနေတာဖြစ်ပါတယ်အာအရင်နှောင်းအောင်ကျွန်တော်ကောင်မလေးကိုအချို့ပို့လောက်ရတယ်အာပြီလို့ရှိရင် client shoot တွေနေလဲရှိရယ်ပြီလို့ရှိရင်အပြင်နေလဲထွက်တယ် ညာပဲရောက်လို့ရှိရင်လည်းဘော်ဒါတွေနဲ့ကလဖေးဆိုင်ကလည်းထိုင်နေအားလိုက်တဲ့အချိန်နေတယ်ပေါ့နော်အဲ့လိုမျိုးအချိန်နေနေဒီမှာတော့မှကျွန်တော်အာဗီဒီယိုတွေကိုရအောင်ရိုက်တယ်ကွန်တန့်တွေရအောင်ရိုက်တယ်ဒါပေမဲ့ဒီငပိဖြစ်ပြီးရဲ့နှောင်းမှာလဖေးဆိုင်လည်းမထိုင်ရအောင်ဗျာအိမ်ထဲမှာပဲအောင်းနေတယ်အပြင်ကအခုတော့ထွက်တော့ထွက်နေကြပါပြီရောဂါပြောင်းသွားတဲ့အချိန်မှာအာဒါပေမဲ့အားနေသေးတယ်ပေါ့ဗျာအရင်ပုံမှန် normal အချိန်နေလိုမျိုးမဟုတ်ဘူးအားနေတဲ့အချိန်မှာတော့မှကျွန်တော်အပြင်တက်ပြီးတော့ဒီကွန်တန့်တွေမရိုက်ဖြစ်ဘူးအော်တော့ အလုံးကိုတောင်းပန်ပါရစေကျွန်တော်ဗီဒီယိုတင်တာကြဲသွားလို့ရှိရင်လည်း sorry ပါလို့ကျွန်တော်ပြောကြားလိုပါရစေ။အာနောက်တစ်ခုကတောင်းမှန်ရင်းနေပဲတောင်းဆိုချင်ပါတယ်။လုခန့်ချင်ပါတယ်။အာကျွန်တော် YouTube channel လေးလုပ်ထားပါရစေ။ YouTube channel မှာဆိုလို့ရှိရင်ကျွန်တော်ဗီဒီယိုတွေက 4K နဲ့တင်တယ်ပေါ့နော်။ 4K အထက်မဆိုလို့ကြီးလို့ရမယ်။အာအကယ် 4K မကြီးချင်ဘူးဆိုလို့ရှိရင်လည်းဒီ 1080p တို့720တို့ resolution တွေနဲ့ကျွန်တော်တို့ကြီးကြီးလင်းလင်းပြပြသားသားရှင်းရှင်းလင်းလင်းကြီးလို့ရပါမယ်။ဒီ Facebook ကကြာတော့ကျွန်တော်တို့ဒီလောလောဆယ်အချိန်အထိတော့ ကျွန်တော် 4K နဲ့တင်မိမဲ့လဲ 720p အထိပဲသူကဗီဒီယိုတွေကိုတင်ွက်ပေးတယ်ပေါ့နော်ပလေးဘက်လုတ်ခွင့်ပေးတယ်ပေါ့ဒီရောကဖြစ်နေတဲ့အချိန်မို့လို့ပဲဒီ resolution တွေကိုလျှော့ပြီးတော့ဒီတခြားနေရာမှာ resource စီကိုသုံးဖို့လားဘာလားပေါ့နော်အဲ့လိုပဲထင်ပါတယ်အခုရပိုင်းနေမှာတော့ကျွန်တော် page မှာမဟုတ်ပါဘူးကျွန်내 page တွေကတင်တဲ့ဗီဒီယိုတွေတော်တော်များများကလည်း 720p resolution အထိပဲရပါတယ်အဲ့တော့နည်းနည်းတချို့ဖုန်းနဲ့ကြည့်တဲ့လူတွေကတော့ မတိတာပဲမဲ့ကျွန်တော်တို့ PC လို့ desktop တို့ laptop တို့ tablet တို့နဲ့ကြီးရတဲ့လူတွေကတော့အဲ့ဒီ 720p resolution ကတိတိတသားကြီးကိုဆိုးရပါတယ်အဲ့တို့ကြောင့်မဟုတ်ဗီဒီယိုတွေကိုជីကြီးလင်လင်ပြပြသားသားရှဲရှဲလေးလေးနဲ့ជីជីလိုရှင်းကျွန်တော်တို့ YouTube channel မှာကြည်ပွားလို့ကျွန်တော်အလူခံနေပါတယ်အော်တော့ subscriber လေးအလူခံပါတယ်အာကျွန်တော် YouTube channel ဖြစ်တဲ့တဘာမေးစကီးကိုအော် subscribe လုပ်ခြင်းဖြစ် ကျွန်တော်တို့ကုโซပအဝင်ယူကြဖို့ကျွန်တော်နိုးစောလို့ပါတယ်ဘာမှမဟုတ်ပါဘူးဒီဗီဒီယိုကဟိုပါဘောနော် subscribe တောင်းစားတဲ့ဗီဒီယိုပေါ့နော်ခတ်တီတွေပဲမတတ်နိုင်အောင်တောင်းတော့တောင်းအောင်မှာပဲအဲ့တော့ကျွန်တော်ခင်လို့ရှိရင် YouTube မှာ subscribe လုပ်ပေးပါလို့ကျွန်တော်တတ်ပြောခြင်းပါလေအားလုံးကျေးမွှန်လမ်းကြပါစေအဲဒါနဲ့ကျွန်တော် YouTube channel ကိုကျွန်တော် comment ထဲမှာ link ထည့်ပေးထားပါမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ အာ YouTube က search bar မှာကျွန်တော်တို့အဲတဘာမီစကီးလို့ရိုက်ပြီးရှာလိုက်လို့ရှိရင်အာ channel အခုထွက်လာပါလိမ့်မယ်။အခုကကြာတော့ကျွန်တော်တို့ subscriber တော့ထောင်းကျော်တယ်။ဗီဒီယိုကတော့ update မဖြစ်ဘူး။ကျွန်တော်တို့၅ခုလား6ခုလားမသိဘူးအဲ့လောက်ပဲရှိရဲ။အဲ့ဒါကကျွန်တော်မဟုတ်ပါဘူး။ကျွန်တော်တခြားတယောက်ကကျွန်တော်ဗီဒီယိုယူပြီးတင်ထားတဲ့ channel ဖြစ်ပါတယ်။နောက်တစ်ခုကကြာတော့ subscriber ကအခုမှ30ခန်းမှရှိသေးတယ်။30ခန်းမှရှိသေးတယ်။အာဒါပေမဲ့ဗီဒီယိုတွေက update ဖြစ်တယ်။ ဒီဗီဒီယိုတီကို update ဖြစ်ပါတယ်။အကောင်လုံးက resolution က 4K resolution အပြည့်နဲ့ဖြစ်ပါတယ်။အင်းဒါက 8D ဆိုတော့ 1080p ပဲရမှာ။ဆိုတော့ anyway လေးဒါပေမဲ့ Facebook ထပ်တော့ quality အများကြီးကောင်းတယ်။အဲ့တော့ quality ကောင်းကောင်းနဲ့ကြည့်နေလို့ရှိရင်အာ YouTube ကကျွန်တော်ရဲ့ Tabamiski channel လေးကို subscribe လုပ်ပေးပါလို့ကျွန်တော်တောင်းဆိုလို့ပါတယ်။အလို့ခံပါတယ်။နော်။ဟဲဟဲ။ဒါပါပဲ။ဒီဗီဒီယိုကဘာဟောပေါ့။ဒီ ルーカンねビデオ出ばれ。じゃあ、あろうじゃま訓練じゃば。バイ。